ဒီကောင်းလေးကဒီကတိတာမှာဆိုရင်ဒီကောင်းအဓိကရန်နေမှာကိုသွားမယ်ရန်နေကိုတရားပြပြောရင်မိန်းလို့လေမိန်းကွိုင်းလို့လည်းပြောတယ်ဟုတ်ပြီနော်မိန်းကွိုင်းဘယ်ကကြတော့စတန်ဒင်းကွိုင်းဓမ္မမောင်ကြီးအောက်စီလီယံကွိုင်းဆိုတော့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီကွိုင်းကအမြင်နဲ့မဖြစ်တာလည်းဆိုရင်ထောင်ထားတယ်ကျွန်တော်တို့ဟုတ်ပြီနော်အဲ့တော့ဒီကွိုင်းကဒါလေးရောင်းနေဒီပေါက်လေးကမြင်တာလေ
Hello，你在这打什么信？在哪儿玩？你在这打嘛？在哪儿？我西米，好了，我东我西米说的信，在哪儿玩？说说别的，干啥了？我东米说的信，他妈东在哪儿玩？你妈？关一把没？好了，关一把没说的，关送到的说的信，在哪儿玩？他 running，他妈 moving，没得过，在哪儿在比啊？哎，干啥了？好不了。哎呦，对嘛，就那路，对啊，你就那路，关里路，就那里路公车路上面，哎，关里路，关里啊，我今天来水，就那路没提路，哎呦，没提完呢，就那路，你弄清楚了，就那路关的线路上面，对啊，你嘛，就那路旁边，设定我多嘞，没事，然后设定，他妈没，奥斯雷没路过，然后 running 我干，俺明天那边水，就那路长上面，提高你也累他了，然后就那路都也。การันต์เรื่องหูจำนวนที่มาตัวเช่นที่บางงานนี้จำนวนที่มาเนี่ยเราได้เรื่องจำนวนงานที่ว่าที่มาจีมันเนาะที่มาจีมันส่วนนี้จำนวนการันต์เรื่องการันต์เรื่องส่วนนี้ที่มาได้จำนวนเรียกเสียงวันแม่ไลน์งูวันแม่เนี่ยไลน์งูก็วันวิวาเองไลน์งูก็นี่ที่กว่าจำนวนปัตตานีปัตตานีเรื่องเช่นที่มาส่งส่งแล้วงูเนี่ยที่งูกลิ้งเนี่ยด้วยนี่ไอ้งูกลิ้งอ่ะบางส่วนจำนวนเมนยี่ท่าจำนวนที่มาแล้วดีกว่านี้อะทองนี่ไม่เปียกมีอะทองนี่แต่สตาร์ทเองไปก็จำนวนรู้เล่เปียกดีกว่าดีกว่าอะทองนี่เปียกเอาไปเนาะถ้าจำนวนรู้การเรียนมาเชียร์ดีสอบเอาไปเนาะเราเท่านั้นมาเราป้ายบาร์เลยป้ายอ่ะดีงงงงจามาจำนวนรู้ป้ายนี่เชียร์ไอ้ป้ายอ่ะจำนวนออริจินัลสมัติหนึ่งเอาไปเนาะฮัลโหลงานยาที่มาส่วนนี้ป้ายนี่ป้ายอ่ะออริจินัลสมัติหนึ่งทำไมจำนวนรู้พอดาวูจำนวนรู้ไลน์บีเมย์ถ้าเกิดกูมึงก็รอจำนวนรู้บ้างไหมพอวาลุขันไหมจำนวนรู้อยู่ช่วยบีเมย์เอาไปเนาะไอ้รอจำนวนรู้ซาบีพอดาซามองเนี่ยใช่มาสุดลุ่ยพอดาซามองมีส่วนเนี่ยดีกว่าเนี่ยมาจำนวนรู้เฟียสี่อะสตาร์ทอินการันซีด้วยด้วยปุ่มฮะรันนิ่งใช่ไหมชีเนี่ยเฟียสี่ประมาณนั้นเลยปุ่มยาเอาไปเนาะปุ่มฮะจำนวนจำนวนรู้ต้องการเนี่ยงานจะจะมาชีเอาไปเนาะไอ้รอไอ้เช่นมาจำนวนรู้ว่าการันยาอะไรด้วยเฟียสี่ยาอะไรด้วยที่จะลงอยู่ส่วนมา马来看见房子比那古啊，提多嘞，提多嘞，是在顶管买股，非要是个要多嘞，好不呢？要多嘞，就要进入房子，在顶管买股嘞。看哪里，我们三亩那三嘞，比十间东西了，三间房呢，阿老要比收入钱，进入，就来阿三亩他的爸妈那里有，借比做住原来的收入，而且嘛，利息也不蛮大，进入撇多嘞，撇多嘞，看见了，提前两年阿股，变价多嘞，变价多嘞，就在顶管呀，进入弄不弄？แล้วเทเรมาดีชอบมุ่งที่มาส่วนนี้เราดูชีเด็ดแต่ running กว่าดีกว่า starting กว่าเอาไปเนาะแต่คุณภาษาเยอะเราดูบางส่วนแต่พอดีกว่าเอาไปเนาะแต่พอดีคุณภาษาเยอะพอดีคุณภาษาพอดีมาที่งบที่ตรงนี้เราดูบางส่วนแต่การันต์เลยแล้วที่ตรงนั้นส่วนนี้เราการันต์มุ่งชี้แค่มีลูกเดียวเรื่องดีเรื่องดีเราว่าการันต์เรื่องดีลูกเอาไปเนาะการันต์เรื่องมาอย่างนี้ว่าเองการันต์เรื่องมาถ้าจำนวนรู้ตัวเลยงูกี่ตัวงูบ้างไหมทีนี้มางูบ้างไหมงูกาลายเบ็ดไหมลายเบ็ดมีตัวเช่นที่กวางงูจำนวนรู้ตับยอแรนนิ่งงูส่งในของแรนนิ่งงูตัวนั้นเอาไปเนาะแรนนิ่งเนี่ยสตาร์ทยามาเทเรมาจำนวนรู้พุ่งพุ่งยืนยันเลยกวางนี่ถูกป่าเลยไอ้กวางนี่อ่ะโมดาคุณละสามโมดาสามมองในเชียงมาที่กวางนี่มาตั้งมาทาร์เลยสตาร์ทยามาอยากวิสวาเนี่ยที่กวางนี่ถูกอ่ะกัดว่าเลยกัดบีโอที่เลี้ยงสก้าที่สตาร์ทมาบูจำนวนรู้ตัวเลยแล้วขณะนี้รู้ยังมีเงาอีกสุดๆเช่นสแตนด์แบบกูที่การันต์การันต์ฮะจำนวนสแตนด์การันต์ฮะชัวร์ว่าจะได้ด้วย
ီတန်ချောင်းလေးကပြန်သွားသွားတယ်ပြန်သွားသွားတာဖြစ်တယ် starting map ကိုပြည့်စစ်ပြီးရောက်တော့ရောက်တော့ရှင်ကျွန်တော် running point တူတယ်တနည်းအားဖြင့် main point တူတယ်ကျွန်တော်ဆက်ပြီးတော့အလုပ်လုပ်တယ်ဒီနည်းနဲ့ကျွန်တော်တို့ကကားရံ relay တွေကကျွန်တော်အလုပ်လုပ်အဲ့တော့ကျွန်တော်တို့ကားရံ relay တွေကကျွန်တော်နောက်တစ်ခုကပါရှိလဲဆိုရင်ကျွန်တော်တို့ကားရံ relay မှာရှင်ဟုတ်ပါပြီမကားရံ relay ဟုတ်ပြီနော်ကားရံ relay မှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်ဒီငုံငုံကြာကိုကျွန်တော်တို့ကမီတာနဲ့ထောက်တိုင်းလို့ရပါတယ်ဟောပုံမှန်အားဖြင့်ကောင်းတယ်ဆိုလို့ရှင်ဒီငုံနှစ်ခုကြာမှာဒီလိုလေးစောက်ထိုးထားပြီးတိုင်းမယ်ဆိုလို့ရှင်မီတာကျွန်တော်တို့မပြဟုတ်ပြီနော်မီတာပြတယ်ဆိုလို့ရှင်ကျွန်တော်ဒီကားရံ relay ကမကောင်းပါဘူးတကယ်လို့ဒီကောင်ကဒီလိုထောင်လိုက်မယ်ဆိုလို့ရှင်ဒီငုံငုံကြာမှာမီတာပြပါလိမ့်အဲ့တော့ကျွန်တော်ဒီမှာဒါလေးကိုကျွန်တော်လက်တွေ့ဒီမှာတိုင်ပြီးတစ်ချက်ပြပါဒါလေးကိုကျွန်တော်တို့တိုင်းပြီဆိုလို့ရှင်မီတာကိုကျွန်တော်တို့ဒီမှာမောင်းစကေးမှာထားပါမောင်းစကေးမှာထားပြီလို့ရှင်ကျွန်တော်တို့မီတာကိုတိုင်းကြည့်လိုက်ပါဒါဟုတ်ပြီနော်ဟုတ်ပါဟုတ်ပြီနော်ဒါပြပြီ setting လေးကိုကျွန်တော်ချိန်ပါအဲ့တော့မီတာအသစ်တွေဝဲတဲ့ခါလဲသတိထားပါကျွန်တော်ဒီကောင်ကိုတိုင်းကြည့်ပါတိုင်းကြည့်ပြီးတော့ဒီကောင်1 ohm စကေးမှာဒီမှာ1 ohm စကေးမှာထားပါထားပြီးမီတာကိုဒီ0 setting လောက်လို့ရမရတိုင်းပါမရဘူးဆိုရင်အဲ့မီတာကိုမွဲပါနဲ့ဒါကျွန်တော်တို့အလုပ်လုပ်တဲ့ခါမှာကျွန်တော်အတိုင်းတာမတိကြရတဲ့အတွက်အဲ့မီတာသုံးရင်အဆင်မပြေဘူးအဲ့အတွက်ဆိုင်နေမှာအဲ့လိုမျိုးဝမ်းဝမ်းစကေးမရတဲ့မီတာတွေဈေးွက်ထဲမှာအများကြီးကျွန်တော်တို့တွေ့လို့ပါဟုတ်ပြီနော်ဒါတော့ကျွန်တော်တို့ဒီဟာကိုပြောရင်းနဲ့ကျွန်တော်တို့ဒါတင်စကားလေးပါပါဟောဒီမှာကားရံရလေးကားရံလေးမှာကျွန်တော်ကြည့်မှဆိုရင်ဒီထောင်တဲ့ဘက်ကအမြဲတမ်းဒီလိုထောင်တာလေးရှိတယ်အဲဒါလှဲတာထောင်တဲ့ဘက်ကအမြဲတမ်း main ပါဒီမှာ M လို့လည်းကျွန်တော်တို့ရေးထားပါဟုတ်ပြီနော်အဲ့တော့အဲ့ငုတ်ကဒီဘက်ကဘင်းငုတ်လေးနဲ့ဆက်ထားတာကွိုင်းရဲ့အဆုံးငုတ်ပါဒီကွိုင်းရဲ့အဆုံးငုတ်ဒီကောင်လေးနဲ့နော်ဒါကွိုင်းရဲ့အဆငုတ်ကွိုင်းရဲ့အဆငုတ်ကဒါလိုင်းရိုးသွားမယ်ငုတ်ပါဟုတ်ပြီနော်လိုင်းရိုးကနေကွိုင်းကိုပတ်တယ်ပတ်ပြီးကကျွန်မဒီထဲကိုသွားတာအဲ့တော့ကျွန်တော်တို့ပေါင်းဆိုရင်ဒီကွိုင်းကပုံမှန်အဖြစ်ဒူးကုန်းအောင်မှာပဲကျွန်တော်တို့ရှိပါတယ်အများဆုံးဟုတ်ပြီနော်အော်ဒီကောင်ဆန်းကြည့်ရင်ကျွန်တော်တို့မှာမီတာကိုကြည့်လိုက်မယ်အဲဒါကောင်ဆို1 ohm တော့မပြည့်ပါဘူးတေချာလေးကျွန်တော်တို့ရိုက်ကြည့်ပါမယ်ဟုတ်နော်ဟုတ်ပြီနော်ဟုတ်ပြီနော်ဒီကောင်ဆန်းကြည့်ရခါကျွန်တော် 1 ohm တော့မပြည့်ပါဘူးဒါဆိုရင်တော့ဒီကွိုင်းကောင်နောက်ပြီးတော့မျက်စိနဲ့ကျွန်တော်ကြည့်လို့ရပါတယ်ဒီမှာညွန်တဲ့အနံနေရာမျိုးဆိုလည်းမကောင်းပါဘူးပြီးရင်ကျွန်တော်ဒီကွိုင်းကိုထားတိုင်းရောက်ထိုးထားရပါတယ်ရောက်ထိုးထားတဲ့အခါမှာကျွန်တော်တို့ဒီနှစ်ခုကြာကျွန်တော်တိုင်းလိုက်ပါမယ်တိုင်းရင်ကျွန်တော်မပြရပါဘူးမီတာမပြရပါဘူးမပြရပါဘူးပြနေရင် point တစ်ခုထိနေလို့ပါမကောင်းပါဘူးဟုတ်ပြီနော် point ကပျော်ပြီးကတ်နေရတာပြန်မကွာတာလို့ဖြစ်နေလို့တကယ်လို့အဲ့တိုင်းနေနဲ့ကျွန်တော်ဒီလိုထောင်ကြည့်လိုက်ပါနော်ဟုတ်ပြီနော်တိုင်းနေနဲ့ကျွန်တော်ထောင်လိုက်ပါထောင်လို့ရှိရင်ဒီကောင်ပုံမှန်အဖြစ်ထိရပါမယ်တကယ်လို့ဒီလိုထောင်လိုက်လို့မှ point ရမထိနေဘူးဆိုရင်အထက်ထဲမှာကျွန်တော်တို့ရှိနေတဲ့ point တစ်ခုကချိုးကတ်တာဒါမှမဟုတ်ရင်အလုံးမလုံးတာတစ်ခုဖြစ်နေလို့ပါပုံမှန်အဖြစ်ကျွန်တော်တို့ဒီလိုလဲတဲ့အခါမှာမထိရပါဘူးဒီလိုထောင်လိုက်ပြဆိုရင်ဒီကောင်ထိရပါမှာဒီကောင်ဆိုဒါအခုကျွန်တော်တို့ပြက်နေလို့မထိတာတကယ်လို့ကောင်းတဲ့ point ဖြစ်ခဲ့လို့ရှိရင်ဒီနှစ်ခုကိုကျွန်တော်တို့ဒါလိုထောင်ပြီးတော့တိုင်းလိုက်တာနဲ့ကျွန်တော်တို့ထိနေရပါမယ်။ဟုတ်ပြီနော်။မထိနေဘူးဆိုလို့ရှိရင်ဒီထက်မှာ point ကအဲ့လိုမျိုးမထိနေတဲ့ point ဆိုရင်ကျွန်တော်မသုံးပါနဲ့။ဘာလို့တော့ compressor လဲနေရင်းနဲ့မကပ်ဘူးဆိုလို့ရှိရင် starting coin ကအလုံးမလုံးတဲ့အတွက်ဒီ compressor လဲမှာမဟုတ်ပါဘူး။ဟုတ်ပြီနော်။ဒါလိုထောင်တိုင်းရင်ကျွန်တော်တို့ starting relay တွေကပြပါမယ်။ဒါလိုလှဲတိုင်းလှဲတိုင်းရင်ကျွန်တော်တို့မပြပါဘူး။ပုံမှန်အဖြစ်လှဲတိုင်းရင်မပြပါဘူး။ဒါလိုထောင်တိုင်းရင်ကျွန်တော်တို့ပြပါမယ်။ဟုတ်ပြီနော်ဒါဆိုရင်ဒါကျွန်တော်တို့မကောင်းတဲ့အတွက်မပြဘူးပေါ့နော်ကောင်းတဲ့ကောင်ဆိုရင်ကျွန်တော်ထောင်တန်းလိုက်ရမယ်ကျွန်တော်ပြမှာနော်ဟုတ်ပြီကျွန်တော်မကောင်းတဲ့ကောင်းတဲ့ relay တစ်ခုနဲ့ကျွန်တော်ပြန်ပြပါဟုတ်ပြီ။ဟုတ်ပြီဒီမှာပြပြီနော်။အဲ့တော့ဒီမှာဆိုးဆိုးမှာ relay တစ်ခုကျွန်တော်တို့ပြန်ပြပါမယ်။ဒီ relay ဆိုရင်ကျွန်တော်တို့ဒီမှာသောက်ထိုးတိုင်းနဲ့မပြပါဘူးနော်။သောက်ထိုးဆိုရင်မပြပါဘူး။ပြီးရင်ထောင်လိုက်ပါမယ်။ထောင်လိုက်တာနဲ့ကျွန်တော်တို့ပြပါ။ဟုတ်ပြီနော်။အဲသောက်ထိုးဆိုရင်ကျွန်တော်မပြပါဘူး။ဟုတ်ပြီနော်မပြပါဘူး။ထောင်လိုက်ရင်ဒီကောင်ပြပါဘူး။အဲကြောင့်ဒီ relay တွေကကျွန်တော်တို့ဒီလိုမျိုးသောက်ထိုးပဲတက်ပါတယ်။သောက်ထိုးတက်ပြီးတော့ကျွန်တော်တို့အောက်ကနေကျွန်တော်တို့ဒီ coin တွေကိုလျှက်စစ်ရောက်ပြီဆိုရင်ဆွဲကပ်ပြီးတော့ point ကိုထိထားပါတယ်။ခဏပြန်ပြည့်သွားပြီဆိုရင်ကျွန်တော်တို့ starting top ပြန်ပြည့်သွားပြီတနည်းအားဖြင့် starting ရဲ့ layer ပြန်ရောက်သွားပြီဆိုရင်ကားရံပြန်ရော့သွားတာဖြစ်တဲ့အတွက်အဲ point ကိုပြန်ပြီးတော့ချသွားပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့တစ်ချက်ကြည့်ပါဦးမယ်
ဟုတ်လားဒါကရန်ကြီးရဒါကရန်ကြီးရပြောရင်အခုရပုံကြီးကဒါလေးပါเนาะအော်ဒီမှာပြည့်စစ်ကပုံမှန်ပြည့်စရင်ဒီကပ္ပစာမပေါ့ဆိုရင်ဒီကုန်းနဲ့နှုတ်ရမှာအဲဒီမှာဆက်ထားပါတယ်ပြည့်စစ်ကတွေကနေဝင်တယ်ဒါလိုင်းယူဝင်ပြီးတော့ဒီကုန်းကလေးဝင်တယ်ပြီးရင်ပိုင်ကျွန်တော်တို့သွားတယ်သွားပြီးဝိုင်းကနေမိန်ပိုင်သွားတယ်အဲပုံမှန်အတိုင်းဒီကုန်းလောက်တကဒီကုန်းဆက်ကမယ်ကပ္ပရနေကျွန်တ
ဟုတ်ပြီနော်အဲ့တော့စတိုင်ကပ္ပစာကတက်မယ်ဆိုလို့ရှိရင်ဒီကွက်မှာတော့ငုတ်ငုတ်ပါပဲဒီလိုငုတ်ယူတယ်နောက်ထပ်ဒီတက်ငုတ်ယူငုတ်ပါဟုတ်ပြီနော်အဲ့နောက်တက်ငုတ်ကတော့ဝမ်းလို့နေတယ်ဒီမှာငုတ်ကတော့ကျွန်တော်တို့တူးလို့ကျွန်တော်နာမည်ပေးလို့ရှိပါတယ်အဲ့ဝမ်းနဲ့တူရမှာကပ္ပစာကိုတက်သွားတယ်ဒါစတိုင်ကပ္ပစာကိုဒီလိုတက်စတိုင်ကပ္ပစာတို့တက်ချင်စတိုင်ကပ္ပစာနေပ
ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတန်းကပ္ပစာတက်မယ်ကားရံရလေးမှာလို့ကျွန်တော်နှုတ်ပါပါမယ်ဒါမှမဂလေးတွေကတော့တင်ကိုပဲပါပါတယ်ဒီငုံနဲ့ဒီငုံကိုတွင်းထဲမှာတစ်ခါလဲပေါင်းထားပါဟုတ်နော်အဲ့တော့စတိတ်ကပ္ပစာတက်မယ်ကားရံရလေးပိုင်းဒါနှုတ်ကျွန်တော်တို့ပါပါဟုတ်နော်နှုတ်ပါတယ်ပထမလိုင်းမှုဝင်တယ်ကပ္ပစာဝင်တယ်ကပ္ပစာဝင်နေဒီဘက်ကိုတင်ကိုကိုသွားတယ်ဒါမှမ
ရဲ့ starting point သွားတယ်ဒီကနေကျွန်တော်တို့ main mode ကကွန်ပျူတာမော်တာရဲ့ running point သွားတယ်အဲ့တော့ PS စပြီးပြီဆိုရင်ဒီကွန်က starting point ဖြစ်တဲ့အတွက် water ဆက်ရုံနဲ့အချိန်မှာအလုပ်လုပ်ပါပြီအဲ့ဆိုတော့ဒီကွန်ကကျွန်တော်တို့ main point ဖြစ်တဲ့အတွက် water ဆက်ရုံနဲ့မှာအလုပ်လုပ်ပြီးလုပ်ပြီဆိုလို့ရှိရင်ဒီကွန်ကအလုပ်လုပ်မယ်သူကွန်ကဒါကျွန်တော်တို့သင်္ကေတသဘောရာဒီလိုဆွဲထားတာပါတကယ်တော့ဒီလိုပါဒီကွန်ကဟုတ်ပြီနော်ဒီလိုမျိုးသွားတာဒီကွန်ကအလုပ်လုပ်ပြီဆိုတာနဲ့ဒီတန်ကြောင်းလေးကပေါ်တက်ပြီးတော့ကတ်သွားမယ်ကတ်သွားပြီးလို့ရှိရင်ကဲပါစာကျွန်တော်စတိတ်ဝိုင်းနဲ့ CD အလုပ်လုပ်မယ်ခဏလေးနေဒီကောင်ပြန်ကြွားမယ်ကြွားရတာနဲ့ကျွန်တော်တို့စတိတ်ကပါစာအလုပ်မလုပ်တော့ပါဘူးဒါကကျွန်တော်တို့စတိတ်ကပါစာနဲ့ပတ်သက်ပြီးတော့ဒီကားရမလေးနဲ့တွဲပြီးဘယ်လိုသုံးလဲဆိုတာကိုကျွန်တော်တို့ပြောလာပါအဲ့တော့ဒီမျိုးစားကိုကျွန်တော်တို့ကပါစာ step induction run ဒီ system လို့ကျွန်တော်တို့ခေါ်ပါတယ်နော် CSI အလုပ်လည်းဒီဘောက်ကျွန်တော်ခေါ်ပါတယ်ဒီမှာကပါစတာ step induction run မှာအဲ့တော့ကပါစတာ starting ကပါစတာနဲ့တွဲပြီးရောကမ်းရံလေးကိုသုံးတဲ့ပုံစံလေးဒီလိုဒီမှာလည်းဒါဘုဒ္ဓကအပြင်ကျွန်တော်ညှောက်ပြီးဖြစ်ပါတယ်